ပါကစ္စတန်နိုင်ငံမှာအထွေထွေရေကောက်ပွဲကျင်းပခဲ့တယ်။ဖေဖော်ဝါရီ၈ရက်နေ့မှာစစ်သွေးကြများရဲ့တိုက်ခိုက်မှုတွေကြောင့်လူ၅ဦးထပ်မံတေဆုံးခဲ့တယ်လို့ရိုက်တာမှဖော်ပြခဲ့ပါတယ်။အဲဒီနောက်အာဏာပိုင်များကနိုင်ငံတော်ဝင်မှာဖုန်းလိုင်းများကိုယာယီဖျက်တောက်ခဲ့ပြီးကုန်ကြောင်းနယ်စပ်အချို့ကိုပိတ်ခဲ့ရပါတယ်။ဖေဖော်ဝါရီ9ရက်ကနိုင်ငံအနောက်တောင်ပိုင်းဘာလိုချီစတန်ပြည်နယ်မှာရွေးကောက်ပွဲဝင်ကိုယ်စားလှယ်လောင်းများရဲ့ရုံးခန်းများအနီးတွင်ပေါက်ကွဲမှုနှစ်ခုဖြစ်ပွားခဲ့ပြီးလူ26ဦးထပ်မံတေဆုံးခဲ့ပါတယ်။အဲ့ဒီနောက်ဖေဖော်ဝါရီ၈ရက်နေ့မှာတိုက်ခိုက်မှုများဖြစ်ပွားခဲ့တယ်လို့ပါကစ္စတန်ပြည်ထောင်စုဝန်ကြီးကပြောကြားခဲ့ပါတယ်။ IS အဖွဲ့ကမူအဲ့ဒီတိုက်ခိုက်မှုများကိုသူတို့လှုပ်ဆောင်ကြောင်းကြေညာခဲ့ပါတယ်။မကြာသေးခင်ကနိုင်ငံအသွင်းဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေကြောင့်တန်ဖိုးရှိတဲ့လူအသက်တွေဆုံးရှုံးခဲ့ရပါတယ်။တရားဥပဒေစိုးမိုးရေးကိုထိန်းသိမ်းဖို့နဲ့ဖြစ်လာနိုင်ခြေရှိတဲ့ချိန်ကြောက်မှုတွေကိုဖြေရှင်းဖို့လုံခြုံရေးအစီအစဉ်တွေဟာမရှိမဖြစ်အရေးကြီးပါတယ်လို့ပါကစ္စတန်ပြည်ထောင်စုဝန်ကြီးဌာနက X လူမှုမီဒီယာမှာဖော်ပြခဲ့ပါတယ်။အဲ့ဒါအပြင်လမ်းများပေါ်နဲ့နိုင်ငံတော်ဝန်ရှိမဲယုံများမှာစစ်သားများကိုဖြန့်ကျက်ချထားခဲ့ပြီးအီရန်ပါကစ္စတန်နိုင်ငံတို့နဲ့ထိစပ်နေတဲ့ဒေသများကိုယာယီပိတ်ခဲ့ရပါတယ်။ဖေဖော်ဝါရီ၈ရက်ကနိုင်ငံအနောက်မြောက်ပိုင်းဒီယာအစ်မေခန်းခရိုင်ရဲ့ကူလာချီဒေသမှာကင်းလဲနေတဲ့ရဲတပ်ဖွဲ့ကိုစစ်သွေးကြွများကဘုံခွဲတိုက်ခတ်ခြင်းပြစ်ခတ်တိုက်ခတ်ခြင်းလို့ပြုလုပ်ခဲ့တာကြောင့်ရဲအရာရှိ၄ဦးသေဆုံးခဲ့တယ်လို့ဒေသခံရဲတပ်ဖွဲ့အကြီးအကဲရာဟူကာလီဆီယာနီကပြောကြားခဲ့ပါတယ်။အဲ့ဒါအပြင်ကူလာချီဒေသရဲ့မြောက်ဘက်ကီလိုမီတာ၄၀အကွာရှိတပ်မျိုးမှာတနတ်သမားများကလုံခြုံရေးတပ်ဖွဲ့ရဲ့ကားတစ်စီးကိုပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်လူတအူးသေဆုံးခဲ့တယ်လို့ဆိုပါရယ်အနာသူဘာလိုချီစတန်ပြည်နယ်ရဲ့ဒေသအချို့မှာလည်းလက်ပစ်ဘုံများနဲ့ပြစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့ပေမဲ့မဲယုံများနဲ့လူများကိုထိခိုက်ခဲ့ခြင်းမရှိကြောင်းမာကရန်ဒေသအကြီးအကဲစာအီအာမတ်ဦးရနီကပြောကြားခဲ့ပါရယ်